ဒုက္ခတွေကိုပြပြပြီးမင်းကငါ့ကိုမြင်ဆွေးရဲ့ငါဘာကောင်ဆိုတာသိဖို့ငါဘိုက်ကိုဓာတ်နဲ့ထိုးကြည့်ဖို့မကြိုးစားနဲ့လေငါဘဝရဲ့ဖြစ်တည်မှုကငါဘိုက်တည်းမှမရှိဘူးငါမှရှိမြဘဝရဲ့အဓိပ္ပာယ်တွေမင်းကိုတာပေးလိုက်ခြင်းဆိုင်ရဲ့ငါမှဗလာလက်ကြံခွန်ကြီးကြံရက်ခဲစမ်းမသည်မင်းနဲ့ပတ်သက်လို့ကတော့လားပြပြဝမတတ်ကြောက်တူးတုံရဲ့ပထမဆုံးတန်တတကြာကလေးကလက်နှစ်ချောက်စစ်ကူးနေတူပါမင်းနဲ့ပတ်သက်တဲ့ငါအနာဂတ်တိုင်းကဘယ်တော့မှငါစီရောက်မလာခဲ့ဘူးသင်ရှုပင်တွေပေါ်တဲ့တောဦးကြီးတဲ့အမြဲတမ်းပုန်းပုန်းနေတဲ့အနာဂတ်ပါယူဆမှာစေဆိုပြီးမင်းပြစ်ပေးခဲ့တဲ့အဲ့ဒီအထုပ်ကိုရတဲ့နေ့ကစတညမှအိတ်မပြောတော့ဘူးဟဲလေးမြင့်ကြီးကိုပွတ်ဖက်ငါထွက်တဲ့နယ်ဝတ်တဲ့အတိုင်းမှာမိနဲ့ရေကိုရှူပြုတ်ဖို့ထုတ်အပြင်းစားအာယုံတွေကိုငါစားတော့ရဲ့လှုပ်ခတ်နေတဲ့ငါစိတ်ရဲ့အတံပံတွေကိုမင်းကြားရဲ့လားဟေးငါ့ကိုတနာလို့ဆိုပြီးတော့များမြစ်ဖန်တီးထားတဲ့ဇက်ွက်ဇလန်းတွေရက်တန်းကရက်မပြက်လိုက်ပါနဲ့ငါစစ်ပြီးယူဆမှရစီနားမလဲပါဘူးဆိုတော့ဘာမင်းကနားလဲမဆိုးဘူး